အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ဖတ်ပြမှာကတော့စာရေးဆရာတော်ရာဆွေရဲ့တတော်အားတို့ဤတန်တရားဆိုတဲ့စာအုပ်ထဲမှာလေခွေးမိုးတွင်ဇလံပဲဖြစ်ပါတယ်အုံအောက်အုံအောက်ကဆုံမိုးသည်မြတ်သားမွေပြီးနေုံမာတာမိုးဖြိုင်ဖြိုင်ကြပြီဆိုလျင်လွန်ခဲ့သောနှစ်လေရွေရေခန်းစာကလေးကတွင်အောင်ခဲ့ရသောဖားတို့သည်တွင်နေ၌လှုပ်ရှားကြကမိုးတံကိုမြည်ကျူးကြလေပြီသူတို့တွင်ဝင်စဉ်ကပိတ်ခဲ့သောတံခါးကိုဥကောင်းနှင့်ထိုးကကြည်ပင်မည်ယမန်နှင့်မိုးနှောင်းကဖားသည်မိမိတွင်အောင်တော်မည်ဟုဆုံးဖြတ်ပြီးကလေးကအပောက်ဝတွင်ရွှန့်ကိုဥကောင်းနှင့်ခေါ်ကပိတ်လိုက်လေသည်ထိုရွှန့်သည်တစ်ဆောင်းလုံးတစ်နွေလုံး၆တယောင်းခဲ့ရာဖားသည်မိမိစွမ်းအားနှင့်တော့ဘယ်နည်းနဲ့မှပြန်မဖွင့်နိုင်တော့ပြီသူတကားကိုဖွင့်ပေးမိသူမှာမိုးထက်ကောင်းကင်ကရွာသောမိုးသည်သာဖြစ်ချေတော်၏ထို့ကြောင့်မိုးဥကျ၍မိုးရေတဖြောင်းဖြောင်းနှင့်မိမိအိမ်တကားဘဝကိုလာ၍ခောက်တိုင်းခောက်တိုင်းသူသည်တကားဝမှလာ၍လာ၍တွန်းကြည့်ပေမည်ယင်းအချိန်တင်းသည်သူ့အတွင်းအနီးသို့ရောက်ရှိပါကညီအောက်မှလာသောအုံးအောက်အုံးအောက်ဟုသောအတံကိုကြားရပေလိမ့်မည်နောက်တော့ဦးဖားနှင့်ဤသူမိုးတံကြားတိုင်းတွင်းထဲမှတက်လိုက်ဆင်းလိုက်နှင့်ရောက်ရက်ခတ်နေသည့်အကောင်တစ်မျိုးကရှိသေး၏သူကပဇွန်လုံးပေသည်သူလည်းဖားကဲ့သို့ပင်မိုးနှောင်းလေရွေရီခန်းတော်သူ့တွင်းကိုသူကျစ်စာများနဲ့ပိတ်ခဲ၏သူကဖားလိုဥကောင်းမရှိ၍တကားမြေပြော့ပြည်လားကိုသူဤချွန်ထက်သောခြေချောင်းကြီးများနဲ့ထိုးအစာကြည့်နေပေမည်ဖားလိုလည်းမိုးခေါ်တန်းမိုးကြိုတန်းကိုမမြင်နိုင်ချေမြေကြီးဆွေရေဆိုပြီလားသူဤရှည်သွဲသောမျက်စံချောင်းကြီးကိုသာထောင်လိုက်လဲလိုက်ကြည့်ရှုနေပေမည်။ဆောင်းနှင့်တွေ200ဒီလုံးလုံးမိမိကိုဆန့်ယုံများသောတွင်ချင်းကလေးတဲ့၌အောင်းနေခဲ့ရာတရဝါတို့ပြင်ပလောကသို့မိမြထွက်ချင်ကြမည်နည်း။ဟေးလဲရီရေတင်ပဟေးမိုးဦးကြကလေးကမိမိတို့တိုင်းပြည်သားမကအခြားနိုင်ငံများကိုပါသမင်းချွေးချွေးရန်ထွန်နှုံထွန်တန်းတပြင်းပြင်းဖြစ်နေကြသောလေသမားတို့ကဝမ်းသာအားရကျွေးကြော်လိုက်သောအခါပေါ်ပြခဲ့သောဖားတို့ပဇွန်လုံးတို့သည်ရှွန့်ပြော့ပြီးဖြစ်သောသူတို့အိမ်တကားဘဝကိုဖွင့်ကြကရည်အိုင်များသို့တက်ဆင်းပျော်ပါးကြကုန်လေ၏ဖားများတို့တွင်ဝမ်းပိုက်ထဲ၌ဥအပြေပါလာ၏ပဇွန်လုံးတို့ကဥသောအမျိုးမဟုတ်၍အမတို့ကရင်ဘတ်ထဲမှာသားကလေးတွေတထွေးတစ်ဖက်ကြီးပါလာခဲ့၏ထိုချိန်ဝယ်မိုးရေတဖွေးဖွေးနေသောလေခွင်းရေအိုင်တွေထဲမှာဖားနှင့်ပဇွန်လုံးများသာမဟုတ်တနွေလုံးမြေချင်းအောင်းနေခဲ့ရသောခရုတို့လည်းရောက်ရှိလာခဲ့ကြပေပြီမိုးရသည်လေတော်ဤတေဂီတာကိုတီဆိုကြရာ၌ခယုနှင့်ဖားတို့သည်တွဲဘက်အတန်ရှင်များဖြစ်ကြကုန်၏သူတို့သည်ညအချိန်ဝယ်မိုးချုံမှမိုးတောက်အထိတီကြမြိုင်မြိုင်ပျော်ရွှင်ကြသည်နေ့အချိန်မှလည်းမိုးရွာသောအခါများတွင်တီဆိုကြပြန်သေးသည်တစနှင့်သူတို့ရေအိုင်ထဲမှအခြားရေပိုးရေမွားများလည်းတန်တီတဇာမှရောက်ရှိလာကြပြန်သည်ရေပင့်ကိုရေပစင်ရေပရစ်တို့သည်ရေမာပေါ်နေကြသည်ရေကူးတက်ကြသည်ရေတော့မငုပ်တက်ကြချေသူတို့ကိုရေတရဝါဟုခေါ်မိထက်ရေပေါ်တရဝါဟုခေါ်သင်သည်ရေပင့်ကိုနှင့်ရေပရစ်သည်ရေပင်ကိုခြေကန်၍ကန်၍တွားတတ်ကြသည်ရေပစင်သည်ရေပေါ်မှပြန်၍ပြန်၍တွားပြီးဤပေါ်မှာပဲနားသဖြင့်
ยียินเมียนเนตูเลยทุบิลูรุซ้ายาดออกาวมยากาปลีมางะปิโบดองปะไซปลีมาเนงะปิโบดีเปลี่ยนแลเปลี่ยนไหนดียีแลง่งไหนกูไหนดีดองปะไซกาอมวยตองมะชีฉีดองมะชีนูซูกะเลละช้องเนตูดีอายิกะเลริเลชีดีอเลีย2ละมะกวย3ละมะชีดีตูยีกูดัดดอเลชุ่นนนเนมาอณีมะดีงะปิโบกางะปิหนันกะเลตินดีดาจ่องเบงงะปิโบหูขอเบดีเลปินดออะยาดาชีดีปลีมะมาทูชาดออนันตะเมียวชีดีจ่ายตูมะอโพมวยดีปลีมะดีโกบยาจีเนก้าวไสมะรีซองดอจ้อยอค้องบัวลงดิขม่าวชีปลีมะตะรันตูดีทูอมีโกดีกองสีก็เบยอยู่หันตูดีปลีมะดิเป็ดตะละมะอเลีย2ละมะคั่นม้วยห่าวๆอย่างชีดิงะปิโบมาอ้อซาซีโกเป็ดละมะวะคั่นมะอเจเฉ่ยฤจีบาอีปงตะรันไตผิดดิต้วงกะป้าหลัวดออกองอเปญกะมาดออขอนเนญูปုတ်อย่างชีดิอีตระวาမျိုးกะเลโรเวกะลีตีเยซาตะเวဖြစ်ติมีปုတ်ล้วยซาจายาติขณะลีเจ็ดติซีบ่อเล่มีมาเวผ่องไนติก้าวไสตมะมะก้าวไสเซนพันทาบีนาดออกาสะเล่ตอกยินซาจาติปลีมะมาอกองแทอุกาโปซากองติอุโกอเซงเลซาไนติตุอุบုံมาญะเปนอโยรินอุกะเลเมียอะสียะยีคัดปีกัดณีบုံมาเปียงมูเนตูดีรอดีซ้าไลกะตะเผี่ยวๆมีล้วยอะงันแดเนสိတ်ง้ออะยาดาชีดีพอปะบาเลรอตะยีซากองอาล้องดูดีซ้ามะลูซ้ามะปาเบเนกาวดออะยาดาเมียผิดดีโมดีไหลไหลจียัวต้งกาช้องเมียงเมียยีชันจะลาดออะคาไนเลเรดูงาเมียงะชิ่เมียยောက်ลาเลบีอีเฉยไนงาเมียดีงะยิกขออุเนงาเมียผิดจาอยู่ก้องเลจิ้นเลมะอยู่ยีชิงาชิสู่สกาผิดอ๋องาอมูรุเปลี่ยนบัวจาเลยวาซูวากองยีผ่องผ่องสู่ดอกาละไนยีเดเวยีตระวาโรมูรุส่งเลยบีตูรุดีเลทุนเจิงก้าวไสเฉิงดูไนเนยบงกติกะอ่องไนลามีผิดต่อเลยเลปี้ดออะคาไนลွန်สวาลွတ်လက်ပြော့ပါစွာနေကြရလေတနေ့တခြားကြီးပွားနေသောစဘာပင်တို့အောင်၌အရေးအာဝါဒလည်းလွန်စွာကောင်းလေ၏ဤအချိန်တွင်လေသမားသည်သူ့လေထဲသို့မိတိတရဝါမှဆင်းခွင့်မပေးဘဲပြင်ပအန္တရာယ်မှလည်းကင်းရှင်းလာပေ၏စဘာပင်တို့အဖုံဖုံပြီးအသီးခိုင်လေးတွေထွက်ကာအပွင့်ကလေးများကြွေသောအခါထိုစဘာပွင့်ကလေးတို့လည်းသူတို့ဖို့လွန်စွာကောင်းသောအာဟာရဖြစ်၏အရိတ်အာဝါဒ၎င်းအနေရေကလည်းကင်းရှင်းအစာအာဟာရကလည်းဖူလုံးဒီလိုပုံသာနေရရင်ဖြင့်တတ္တလောကကြီးအဘယ်မှာညီငွေပွဲရကောင်းတော်အန်ဤသို့သောတရဝမှန်သမျှဘဝခရီးတည်းကြီးအကောင်းပြီးအဆိုးတွေ့ကြုံပြီးส่งควဲဖြစ်မြဲธรรมดาမလွဲတာပဲวาซูวากองยีผ่องผ่องมาตะรင်းชั่วตะซองบงที่ตะยงยงเนี่ยเผาะป้าสวาณีจาบีพงตงลงตงลောက်สาลงสุดอสาซูเนี่ยญีอ๋อเลตมะมะติตะซองมงละซันมาสะอยู่เลรียีลွတ်ตอคาเลเด้มายีติตะนี่ตะชาเนปาลาอยู่ยีตระวาเมียอเนไทจิ้นเฉสะปิゅเลยดิตรุโรดิติโมเลกုံดิยีเลคั้นฉอกดอมีโทจองมิมิโรอีบวะยัตติยีตั่วมิมิโรอีธรรมดามิมิโรตะซั้นตะเมียเปลี่ยนสินจะกုံอีงาโรกายีไลงาไลสุดอสกาเนอญีโมอุจะ
ตยีเนไล่เข้าไปยะคุโมนาวมาจายีเนดูเปลี่ยนยาฉีดอมิตูรุดีลีตุยไนตะพ้วยๆจาลาดอสบ้าป่วนกุลีเมียโกมัดม้อหนีทะเพียงตอตอเนไม่ตวายไหนจาตูดอตะซองมงลาบีวนดอญะจาดออคาไรกาตูรุอาธรรมตาตะบาวะจีกางโมยไยกูเจ๋งเสร็จจาย้ายขอดีเนอาลองดองาโดดีเลเรมาตะญีตะญุตะตะไยเนถั่วขวาจากองอีตะซองมงลาพี่จอตะยะนี่ยောက်ลิงอเบตะงาเดมะเลเรတွင်งาชาอยู่ยารอมีมะหุชิปุมะติปามะติဖြစ်တော့ปุสุขยุโรดาเลกตั่วมาตุยตุยวีวีณีจาดีโกตุยยาเบมีมัดฉะကျွန်တော်များမွေးဖွားခဲ့ရာမြေလက်ပိုင်းဒေသကိုလေ့လာ၍ရေးခြင်းဖြစ်သည်အခြားဒေသနှင့်တူကောင်းတူပေမည်ကဲမိုးဦးကျမှာပေါင်းငယ်သောတရဝရီမိုးနှောင်းမှာဇကောင်းကွဲကြပေပြီရေပင့်ကူရေပရက်ရေပစင်းစသောရေဘိုးရေမွားငယ်တို့ကရေအခမ်းမှာနေပူနှင့်တည်ကြပြီသူတို့ခန္ဓာကိုယ်ငယ်တို့ကမြေမာမျိုးစေ့တပွဲတွေ့ညိနေကြပြီလေမီထင်သည်ငါတို့ကချောင်းမြောင်အင်းအိုင်ရှိရာပြန်ကြပြီတွင်းအောင်တရဝါတို့ကတွင်းနေတွင်ဝင်ကြသည်တွင်းအောင်တရဝါဆိုရ၌ကျွန်တော်ဇလံအစကပနာမခံခဲ့သောဖားနှင့်ပဇွန်လုံးတို့အကြောင်းထပ်လောင်းပြောပြခြင်းပါသည်ဖားသည်သူ့ချက်ထောက်တွေကိုကြည့်ပါခင်ဗျာတွင်းချင်းနိုင်တူးနိုင်သောတရဝါမဟုတ်ပဇွန်လုံးจิตထားသောတွင်တဲ့ကိုသူအတင်းဝင်လေသည်သူတို့သည်တမိုးတွင်လုံးလေထဲမှနေစဉ်ကတခါမှရံမဖြစ်ခဲ့ကြဖြစ်ရန်လဲအကြောင်းမရှိယခုကအသက်အိုးအိမ်စည်းစိမ်လူသည်ပွဲဖြစ်၍သူတေတေကိုကြေးကြေးတိုက်ခိုက်ပြီးတော့မည်ပဇွန်တွင်တစ်ခုတည်းသို့ဖားတကောင်ကဝင်သားသောအခါဖားကအာကြီးလျင်ပဇွန်ကိုမျိုးပြစ်လိုက်၏ပဇွန်ကအာကြီးလျင်လက်မဖြင့်ညက်ဖြက်ကားဖားကိုတတ်၍အသားကိုပွဲတော်တင်လေ၏အချို့တွင်းမှာပဇွန်ကတည်၏အချို့တွင်းမှာဖားကတည်၏ဖားချီလည်းမတည်ပဇွန်ချီလည်းမတည်ထို့ကြောင့်ဖားနှင့်ပဇွန်မျိုးတို့သည်နှစ်စင်မပြတ်ကက်ကဘာပတ်လုံးလေထဲမှာရှိနေကြမည်ဖြစ်၏ဒီလိုမိုးနှောင်းကာလတိုင်းသူတို့အသက်အိုးအိမ်စီစဉ်တော့သူတို့တိုက်ခိုက်ကြရပေမည်တိုက်ကြတိုက်ကြတင်နိုင်လို့တင်မတည်ခဲ့တော့ရှေ့နှစ်မိုးတွင်ဇလံမှာတခန်းတနာပါရပြုံးမည်နားဆင်ပေးကြသူအားလုံးကျေးဇူးအထူးတင်ရှိပါရယ်ခင်ဗျာ